အားလုံးပဲမင်္ဂလာပါကွန်ပျူတာအခြေခံသင်္ကန်းဆောင်မှာကြိုဆိုပါရစေကျွန်တော်ဒီသင်္ကန်းဆောင်မှာကျွန်တော် Windows 10ဟိုအဓိကထားပြီးသင်ကြားပေးနေတာဖြစ်ပါတယ် Windows 10အသုံးပြုတတ်ရဲ့တခြား Windows တွေ Windows တွေလည်းအသုံးပြုတတ်ပဲပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ရှေ့သင်္ကန်းစာလေးကိုဆက်ရအောင်ကျွန်တော်ရှေ့သင်္ကန်းစာမှာအဲ Windows 7အကြောင်းကိုသင်ကြားပေးနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီခါကျရင် Windows 7ကိုပဲဆက်လက်သင်ကြားရအောင်အဲ့တော့ကျွန်တော် Windows 7ကိုနှိပ်အသုံးပြုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ Notification Bar ကိုဖွင့်ပါnotification click လေးကိုနှိပ်ပြီးတော့ all settings ဆိုအကွက်လေးရှိရအဲ့ all settings ကို click ချက်နှိပ်လိုက်ပါအဲ့ဒါကျွန်တော်တို့မှာ setting windows setting ပေါ်လာပါအဲ့ဒီထဲမှာကျွန်တော် sheet ဘိုင်းမှာ system အကြောင်းကိုရှင်းပြနေတာဖြစ်ပါတယ်အဲ့တော့အခုလည်းကျွန်တော် system အကြောင်းကိုဆက်ရှင်းပြမယ်အဲ့ system ကိုတစ်ချက်ပြန်လိုက် system နှိပ်ပြီးတော့ကျွန်တော် display ကိုရှင်းပြပြီးတော့ဖြစ်တဲ့အတွက်ဒီခါကျရင်ဒုတိယဖြစ်တဲ့အတန်နဲ့ပတ်သက်တဲ့ sound ဆိုတဲ့ setting ကိုရှင်းပြအောင်ဖြစ်ပါsound ဆိုတဲ့ setting ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ညာဘက်မှာ sound ဆိုတဲ့ခေါင်းစဉ်လေးနဲ့နေရမယ်ပြီးရင် output ဆိုရင်နေရမယ် output ဆိုတာကကျတော့ကျွန်တော် choose your output device ပေါ့နော်ကျွန်တော်အတန်ထွက်ချင်တဲ့အဲကျွန်တော်အတန်ထွက်ချင်တဲ့အဲပစ္စည်းကိုယူပေးရမှာဖြစ်ပါတယ်အဲ့တော့သူကလောလောဆယ် original ယူထားတာ speaker နဲ့ headphone related ဘာလို့တော့ကျတော့ပါ high definition or you ဆိုတော့တစ်ခုပဲရှိရဖြစ်တဲ့အတွက်ဒါတစ်ခုပဲယူထားတယ်အကယ်၍အမှနှစ်ခုရှိရဆိုရင်နှစ်ခုယူစရာပေါ်နေလိမ့်မယ်နော်ဟုတ်ပြီကျွန်တော်ဒီ device property ကိုတစ်ချက်နှိပ်ကြည့်အောင် device property ကိုနှိပ်ကြည့်ရကျွန်မအဘယ်နဲ့ညာကို88ကိုထားထားပြည့်ရပါတော့အဲဒါကတော့ကျွန်တော်ပြောင်းလဲစရာမရှိဘူးတကယ်အဲ့တော့ကျွန်တော်ကဒီမှာပြန်သွားလိမ့်မယ်ပြီးမှ master volume ပေါ့နော်ဒါအခုလောဆယ်ကျွန်တော် 88 ဂျာဂိုင်တော့အကျယ်ထားထားတာဖြစ်တယ်ကျွန်တော်တစ်ချက်ကြည့်ကြည့်အောင်ဟုတ်တယ်ဒီမှာ88အဲ့တော့ဒီမှာဒီကကစားတာနဲ့ဒီမှာကစားတာနဲ့အတူတူပဲဟုတ်နော်ပြီးရင်Manage sound device ပေါ့နော် Manage sound device ကကျတော့ကျွန်တော်တို့ဥပမာကွန်ပျူတာမှာကျတော့ nudge တွေထိုးလိုက်တာပဲဖြစ်ဖြစ်အဲ့လိုမျိုးနေရာမှာအသုံးပြုရနော် input input မှာကြည့်ရအောင် input မှာဆိုလည်းကျွန်တော်လောလောဆယ်ကဒီကွန်ပျူတာမှာ original ပါတဲ့အတိုင်းပဲဖြစ်တယ်နောက်တစ်ခုကကျတော့ဒီမှာ test your microphone ပေါ့နော်ကျွန်တော်အတန်တွင်းနေရဖြစ်တဲ့ဆိုတော့ဒီမှာအတန်ဝင်ချောင်းကိုသူကအယောင်လေးနဲ့ကစားပြနေတာဖြစ်တယ် we advanced sound option ပေါ့နော်advanced sound option ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ screen record ဒါအင်းနဲ့လည်းကျွန်တော်သုံးတာဖြစ်တဲ့တည်းမှာ advanced sound option တွေမှာကစားလို့ရပါတော့ app volume က device performance တွေကြည့်လို့ရမယ်အဲ့ဒါကြောင့်အတန်နဲ့ပတ်သက်ပြီးဖြစ်ပါနောက်တစ်ခုကကျွန်တော်ဒီ touch bar ပေါ်မှာ speaker ပုံလေးရှိရသူ့ right click ထောက်ပြီးရအဲ့မှာ open sound setting ဆိုတာလေးရှိရသူ့တစ်ချက်နှိပ်လိုက်နှိပ်လိုက်ရဆိုတော့ကျွန်တော်ဒီနေရာပဲရောက်မှာပေါ့ဒီနေရာပဲရောက်မှာဖြစ်ပါတယ်ဒီကောင်လေးကို right click top open sound setting ကိုနှိပ်လိုက်ခုနနေရာပဲရောက်မယ် right click top ပြီးတော့ special sound off ဒီလည်းရှိရသူကနှစ်ချက်သုံးတဲ့ခါမှာအသုံးပြုရဖြစ်ပါတယ်အတန်မှာအတန်နဲ့ပတ်သက်လို့နော်ကျွန်တော် microphone privacy setting တွေရှိမယ်အဲ့တော့ကျွန်တော်အတန်နဲ့ပတ်သက်ပြီးအထူးတလဲသွား click စရာတော့မလိုဘူးပေါ့နော်အထိတက်ကလေးဆရာမလို့သူက original setting လေးချထားပြီးတော့ကျွန်တော်အသုံးပြုလို့ရတယ်ပေါ့နော်အဲ့မဲ့ကလေးရှင်နေဆိုရင်ကျွန်တော် A black ကို set တင်ချပါနော် A black ဆိုရင်တင်ကန်းစာကို select လေးလာပါအဲ့ဒါ A black ဒီတင်ကန်းစာလေးလာမှကလေးလိုကောင်းတာဖြစ်ပါတယ်အဲ့တော့ဒီပြတင်ကန်းစာဒီလောက်ပါပဲကျွန်တော်အတန်နဲ့ပတ်သက်ပြီးပြပြချင်တာလေးရှိတယ်ဆိုရင်ကျွန်တော်တို့ကဒီspeaker ပုံလေးကို right click ထောက်ပြီးမှ open sound setting ကိုနှိပ်ပြီးမှဖွင့်လို့ရပါတယ်အဲ့လိုရသလိုကျွန်တော်တို့ notification bar နဲ့ all setting ကိုနှိပ် all setting ကဖွင့်လာတဲ့ system ထဲမှာကျွန်တော် sound စွာလေးရွေးပြလိုက်ရပါတယ်ဒီတော့ဒီပြတင်ငန်းစာတက်တော့ပါပဲ